Yongji Jacha, Jacha Kanga do the duet. Takutopina selecting Yungwin Yaji. The Muanjan license, Janet Toby, Sarah in a Patalu. Trina Silimwego, Yangu Yubo, Jo Lane, Banula Lanoga, Ulambi Tawama, Noe Malang, I am in a certain night, got Jimba Pilu Kevare. They were down. John, you can't be wrong. What? The Yahuji got down, but they were. Every little change in it, they are in Loka Yuma. ตะชู่ท่องจ่ายท่องจ่ายไลเซนส์ไปหน้าဆိုတော့မဖေးဘူးဗျ။နော်။ဆောင်ရွက်တဲ့ကိစ္စရက်ဒီအာတချို့ထောင်ကြတယ်ထောင်ကြတဲ့လိုင်စင်သိမ်းလားဆိုတော့မဖေးဘူးဗျ။နော်။ဆိုတော့ထောင်ကြရွယ်အတွက်လိုင်စင်သိမ်းမှာလေဆိုတော့အကြောင်းပြချက်တွေလည်းရှိဗျ။အဲ့တော့ကျွန်တော်တို့ကဘူးသက်သက်မှန်မှန်နဲ့ဥပဒေရင်းကြီးလုပ်ပေးဖို့ကျွန်တော်တို့ကတောင်းဆိုတယ်။တရင်းသားရှင်လင်းဘွဲကိုတက်ရောက်လာက
ောင်းနေကတင်ချာရေးရတဲ့အဖြစ်မျိုးမရှိခဲ့တာတွေနဲ့ပတ်သက်လို့ရှင်းပြပြောဆိုခဲ့ကြပါတယ်နိုင်ငံရေးယုံကြည်ချက်ကြောင့်အခြေချခံခဲ့ရပြီးအသက်မိုးဝမ်းကြောင်းလိုင်စင်အသိခံခဲ့ရတဲ့ရှင်းနေ22ဦးနဲ့ဆရာဝန်9ဦးရှိတယ်လို့သိရပါတယ်ညာပါမောက္ခညာပါမောက္ခရုံများမှာပြန်လည်ဖြစ်ကြပါတယ်အဲ့ဒီတွေ့ကျွန်တော်တို့ကြောင်းဆက်တဲ့တိရှင်နဲ့ပြန်လည်လော့မြောက်လာတဲ့နိုင်ငံရေးကျန်းသာအောင်တွေကနေပြီးအကြောင်းကြီးကြောင်းသားနေရာနေပြီးတော့မိမိသဆိုင်ရာတက်ကလေးဒီဒီမှာရှိတဲ့အဲဘာသာရအလိုက်ကျွန်တော်တို့တက်ခွင့်သွားချောက်တဲ့အခါမှာအဲ့ဒီလိုတိတိကျကျရှင်းပြခြင်းမရှိတဲ့အတွက်ခဏလို့စလုံးကမှန်တယ်ဖြစ်တဲ့မီဒီယာနဲ့စာနယ်ဇင်းများကိုကျွန်တော်ကနေပြီးတော့အခုအဲ့ဒီသူတွေကသူတို့ရဲ့အခွင့်အရေးတွေနဲ့ license ပြန်ရဖို့အတွက်ဥပဒေကြောင်းအရရေးသားထားတဲ့စာကိုတမရဦးသိန်းစိန်ထံကိုနိုဝင်ဘာလ4ရက်နေ့နေ့စွဲနဲ့ပေးပို့ထားတယ်လို့လည်းသိရပါဗျ။မြန်မာနိုင်ငံမှာ1988ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းရုံးကြီးချက်ကြောင့်ကျဉ်းကျခံခဲ့ရတဲ့တက္ကသိုလ်ကျောင်းသားအများစုဟာပညာဆက်လက်သင်ယူခွင့်တွေကိုဆုံးရှုံးခဲ့ကြရသလိုဒီရုံးကြီးချက်ကြောင့်ပဲကျဉ်းကျခံခဲ့ရတဲ့ရှင်းနေတဲ့ဆရာဝန်အချို့ဟာလည်းသူတို့ရဲ့အသက်မွေးကြောင်းလိုင်စင်တွေကိုတင်းခံခဲ့ရတာဖြစ်ပါတယ်ခင်ဗျာ။